လုံလန်းဒီစာကြီးရှူတံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ဥတီဌာနကွန်ယူဆန်လာခမ်းမ၌ယနေ့မိုးလတလိုက်ချင်းတွင်ကလေးသုံးမှာပပျောက်ရေးဆိုင်ရာတိပညာပေးတော်ရှိုးဆွေးနွေးပွဲခမ်းလာကျင်းပခဲ့ကြောင်းသိရပါတယ်ခင်ဗျာ။ဒီလာရှင်ဒီနေ့ပြုလုပ်မဲ့တော်ရှိုးကတော့ရှူတံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ဥတီဌာနလူမှုခြေရေးဘူရာမှာကွန်ယူနီတီဆင်တာခမ်းမတို့ကျင်းပပြုလုပ်တဲ့ကလေးသုံးမှာပပျောက်ရေးဆိုင်ရာတိပညာပေးတော်ရှိုးပွဲဖြစ်ပါရှင်။ဒီနေ့ကလေးလူမနဲ့ပတ်သက်ပြီးရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ကျမတို့ကတော့ဒီကလေးတွေရဲ့အများစုကအလုပ်လုပ်တဲ့အခါဒီခုအခါမှာကွယ်ဝှက်ထားတာခံရပါတယ်အနေချင်းရဲ့အလုပ်တွေမှာအကြာကြီးလုပ်နေတာသူတို့မှာဘေးရန်တွေရှိနေတယ်ဒီသားစုအတွက်ဝင်ရောက်ပြီးတော့အလုပ်လုပ်နေရပါတယ်ခြိတိုက်လိုတဲ့ကလေးတွေကငယ်ရွယ်အိမ်တွေမှာပေါ့နော်ဒီသားစုဝင်ဝင်ပတ်မနိုင်လို့တွေကလေးအလုပ်သမားအဖြစ်တွန်းမိုးစိတ်ခိုင်းရခံရပါတယ်ရှင်ဒါဖြင့်ဟိုမိန်းကလေးငယ်များကအဆောင်အိမ်ကိုဒါမှမဟုတ်ရင်အိမ်ကြီးဆောက်ရှောက်ချင်းလုပ်ငန်းတွေမှာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအလွယ်တောင်းစားခံရကိုပုံမှန်ပြုလုပ်မှကြုံတွေ့နေရပါလိမ့်ရှင်။ဒါကပြီးတော့ကျွန်တော်တို့ကဘာတမားမှာဆိုလို့ရှိရင်ကလေးလူသား152တန်းရှိပြီးတော့မှကလေးဦးရေ53တန်းမှာရဲရဲနဲ့ရှိတော့အလုံးများမှာရှိနေရပါလိမ့်ရှင်။အစားအသောက်ရေးဒေသတွေမှာဆိုရင်ကလေးလူသားများဒုတိယအများဆုံးတွေ့နေကြပါတယ်ရှင်။ဟုတ်ကဲ့ပါဦးဆီရှင်။ဒီကလေးလူသားပြရခြင်းရဲ့အကြောင်းရင်းကိုလည်းရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ကျမတို့ကတော့ဒီကလေးလူသားပြရတဲ့အကြောင်းရင်းမှာဆိုလို့ရှိရင်ဝင်ဝင်နေပါတဲ့မိသားစုဝင်တွေအိမ်နောက်စုတွေမှာဆိုလို့ရှိရင်လည်းပဲဒီကလေးလူသားပြရတဲ့အကြောင်းရင်းတွေလည်းပါပါတယ်။အရင်တွေ့ရှိတဲ့ပညာရေးမှာလည်းလက်မမီလေခွဲခြားဆက်ဆံတမ်းရာတွေဆင်းရဲဒုက္ခများကြောင့်ရှစ်ပြောင်းသွားလာရခြင်းယဉ်ကျေးမှုဒါမှမဟုတ်ထောက်မိသားစုထောက်ပြန်စင်လာညာနဲ့အရေးယူမှုအားနဲ့ခြင်းဒါမှမဟုတ်ရှိမရှိခြင်းအလကမအခွင့်အရေးညာမရှိခြင်းနဲ့ကလေးလူသားတောင်းဆိုမှုနဲ့ရရှိနိုင်မှုကြောင့်လည်းကလေးလူသားဖြစ်ရခြင်းအကြောင်းတွေပါပါလေရှင်ဟုတ်ကဲ့ပါရှင်ကျမတို့ကတော့ဟိုဆက်လက်ပြောမှာကလေးလူသားများရဲ့နောက်ဆက်တဲ့အကျိုးဆက်တွေကိုလည်းရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ကလေးလူသားရဲ့နောက်ဆက်တဲ့အကျိုးဆက်တွေကတော့ကလေးသမီးရဲ့ကျန်းမာရေးနဲ့ရေကြီးလုံးချုံရေးကိုထိခိုက်စေပြီးတော့၎င်းတို့ရဲ့ရုပ်ပိုင်းစိတ်ပိုင်းနဲ့လူမျိုးပိုင်းဆိုင်ရာပုံမှန်ထုတ်ရေးကိုလည်းတက်ရောက်စေပါရဲ့။ပညာရေးနဲ့ကျန်းကျန်းမှုဆိုင်ရာပညာများကိုလည်းလမ်းမည်ရန်အတားအဆီးဖြစ်စေခြင်း။ကလေးသမီးတိုင်းဟာခွဲခြားဆက်ဆံခြင်းရှိစေလေ။ကျမရေးဆိုင်ရာခွင့်ပြုနိုင်ရရှိပြရပါမယ်။နိုင်ငံတော်ကစောင့်ထက်ထားတဲ့ကျမရေးမူဝါဒများနဲ့အညီကျမရေးဆောင်ရှောက်မှုတွေနဲ့ခံယူပြီးရှိပါတယ်။ရုပ်သားစကားဆိုင်ရာကျမရေးစက်တမချက်များနဲ့ကံ့ညီစွာခံစားမှုတွေနဲ့ရရှိပြရပါမယ်။ဝေးလေးစားကလေးငယ်များပါဝင်ကလေးတငယ်တိုင်းမှာကျမခွင့်ပြုရေးအတွက်လိုအပ်တဲ့ကျမရေးဆောင်ရှောက်မှုများစီမံချက်များစောင့်ထက်ဆောင်ရွက်ရပါမယ်။ကလေးတငယ်ခွင့်ပြုများဆိုင်ရာအသိပညာပေးတဲ့သင်တန်းများဆွေးနွေးပွဲများနဲ့ပေါ်ပြပွဲများကိုလက်ဆိုင်ရာအစိုးရဌာနဖွဲ့စည်းများကုလသမဂ္ဂဖွဲ့စည်းများအပြည်ပြည်ဆိုင်ရာမြို့ဒေသဆိုင်ရာဖွဲ့စည်းများလူမျိုးရေးဖွဲ့စည်းများနဲ့အစိုးရမှုသောဖွဲ့စည်းများဦးပေါင်းဆောင်ရွက်ခြင်းတို့ကိုဖြစ်ပါလေရှင်။ဟုတ်ကဲ့ပါရှင်။ဆက်လက်ပြောမှာဒီမှာအနေနဲ့ကလေးလူသားတွေပတ်သက်ရေးတွေအားချက်တွေလိုအပ်ပါလေရှင်။ဟုတ်ကဲ့ပါရှင်။လူချင်းတွေလိုရတယ်ဆိုရင်အကြောင်းရင်းတွေကလေးရအားလုံးပါဆိုလို့ရှိရင်ခါမဲ့တောင်းပြနိုင်လို့လိုအပ်ပါတယ်ပြီးတော့ကလေးသူငယ်တွေကိုကူညီဆောက်ရှောက်ပေးမယ်ဒီအရက်ကတ်ကလူမှုဖွဲ့စည်းရရတယ်ပုံမအားကောင်းမှုတွေလိုအပ်ပါတယ်ပြီးတော့မိသားစုအလိုက်ဝင်ဝေတိုးတက်ရှိစေခြင်းဖြင့်ဟိုစည်ရင်နားပါမှုတွေကိုလျှော့ချရင်းလို့ပေါ့နော်အားချက်ညီညီလှုပ်ဆောင်နိုင်မှာပါတော့ဒီအရွယ်မြောက်တဲ့ကလေးတွေကလုပ်ငန်းဝင်ပြီးမှရောပါသွားစေနိုင်ပါတယ်ပြောဒီကလေးတွေအတွက်ပညာရေးပြီးတော့အလုပ်ကိုင်းခွင့်လန်းပြီးတော့၎င်းတို့ရဲ့မိသားစုရဲ့အခြေအနေပြီးတော့သင်ရနာထားတဲ့အခြေအနေကိုထက်သင်စဉ်းစားပြီးတော့ပေါ့နော်ဟိုမိမိတို့ရဲ့ဒေသမိမိတို့နိုင်ငံအတွင်းမှာကလေးလူသမားတွေကိုဖောက်ပြောင်ရေးအတွက်ဆိုလို့ရှိရင်ဝိုင်းဝန်းကြီးဆောင်ရွက်ပေးကြပါလို့တက်ကြွနေတဲ့မိကုန်းချုပ်ပါရှင်ကျေးဇူးတင်ပါတယ်ရှင်